ဆိုလူတိုင်းတော့စိတ်ပူကြတာပဲဒါပေမဲ့ကို့မိသားစုလောက်ကဘယ်မှအရေးမရှိဘူးလို့တွေးလိုက်မယ်ဆိုရင်လည်းအခုမြန်မာနိုင်ငံအခုလက်ရှိဖြစ်ပေါ်နေတဲ့အချိန်မှာကျွန်တော်တို့ဟိုအတက်ပေးလိုက်တဲ့လူတည်သွားတဲ့သူတွေကလက်ကားနေတည်သွားမှာမဟုတ်ဘူးလေနော်ကို့မိသားစုလောက်အရေးကြီးရဆိုရင်ဘယ်သူမှလည်းအသက်တည်ခိုင်းမဲ့ဒီလိုမျိုးတွေဖြစ်လာမှာမဟုတ်ဘူးပေါ့စိတ်ပူတာတော့ပူတော့မှာပေါ့ဆိုတော့ပထမဆုံးအနေနဲ့ပေါ့နော်ဒီဘိုးသမားတယောက်ဖြစ်လာတဲ့ကိုယ့်ရဲ့ငယ်ဘဝဖြတ်သန်းမှုကြောင့်နောက်ရနာဘုံကလပ်အသင်းကိုရောက်ရှိခဲ့တဲ့ရောက်ရှိခဲ့တဲ့အကြောင်းပေါ့နော်အဲ့ဒါလေးရင်းဆုံးပြောပြပါလိုက်ရှင်။အဲငယ်ဘဝဖြတ်သန်းမှုကကျွန်တော်အရင်က10တန်းပြီးမှပေါ်လုံးကန်နာမရဲ့10တန်းပြီးမှဆိုတော့ဟိုမန်းလေးမှာဖူဆက်ဘွဲရှိရလေဖူဆက်ဘွဲရှိရဆိုတော့အဲလမ်းဘေးမှာဖူဆက်ဘွဲလေးကန်နေအဲ့တော့တော့ဟိုဖူဆက်သင်းတွေပေါ့အများကြီးပေါ့ဟိုနာမည်ရဖားသုံးကောင်တို့အဲနာမည်ရှိရရှိရအများကြီးပေါ့အဲ့လိုမျိုးကန်နေတဲ့မှာနောက်ပိုင်းကျမှဒီဟိုဟာဒီကွင်းကြီးကံဘူးอ่ะဆိုဒီအာမန်ပေါ့မန်လေးကအပြော်တန်းကလပ်အဲ့အာမန်တဲ့ကျွန်တော်ခေါ်ကန်ရင်เนี่ยနေဒီအဆင့်ဒီချင်းနေတိရောက်ခဲ့တာပေါ့ဟိုပါပေါ့ဒီရတနာဘုံကလပ်ကိုရောက်လာတယ်နောက်လက်ရွေးစင်အသင်းဝင်ဖြစ်လာတယ်အဲ့ဒီအကြောင်းဟာအဲ့ရတနာလက်ရွေးစင်ရောက်လဲဆိုကျွန်တော်လက်ရွေးစင်စပါဘူးတာ2000ဟို2013 BITC ကရဲ့မတိုင်အဲ့မတိုင်ကအင်ဒိုနီးရှားမှာစပါအောင် U19 နဲ့စပါတာပေါ့ဒီလေရွေးစင်ပါနာကတော့2019လောက်ပါနာမပါနာမစပါတာပေါ့ကြီးရတော့ရန်နာဘုံစရောက်တယ်ကျွန်တော်2012ကတည်းကစရောက်တာငွေနဲ့စရောက်တာဟုတ်ဒီမြန်မာနိုင်ငံမှာရှိနေတဲ့အချိန်လုံးကပေါ့နော်ဒီမြန်မာလေရွေးစင်အသင်းကတော့ကံမဲ့ဆိုတဲ့အချိန်မှာလူတွေကဝေဖန်ကြတာရှိတယ်မကန်စီတင်ကြတာရှိတယ်ပေါ့နော်ဒါပေမဲ့အဲ့ဒီလိုအတန်တွေထွက်နေရတာနဲ့ကြားနေရတာနဲ့ဘာကြောင့်များဟိုဘာပေါ့ကလာချစ်စစ်ပေါ့တော့ကံမဲ့ဆိုတာမျိုးဟိုဆုံးဖြတ်ခဲ့တာလည်းရှင်အဲလေအမှန်တမ်းပြောမယ်ဆိုရင်တော့အခုကလူတွေကသူတို့မကန့်သေးခြင်းမှုဆိုရတဲ့ဒီစစ်ကောင်စီရဲ့အုပ်ချုပ်မှုအောက်မှာရှိနေတဲ့အတွက်ကြောင့်သူကမကန့်နေတာဒါပေမဲ့အမှန်တကယ်ကကျွန်တော်တို့ကဒီအာဂဒါနဲ့နိုင်ငံကြီးမရောရှက်ရဘူးဆိုတဲ့ FIFA ကလည်းဟိုတတ်မှတ်ထားတယ်ပေါ့မရဲ့အဲတတ်မှတ်ထားတဲ့အချိန်မှာကျွန်တော်တို့ကအခုကကျွန်တော်နိုင်ငံဟိုသူတို့ပြောတဲ့ပေါ်ဟိုကျွန်တော်ပြိတ္တတွေပြနိုင်ငံရေးမှနိုင်ငံအရေးဖြစ်နေတဲ့အချိန်မှာကျွန်တော်တို့ကသွားကန်တဲ့ပုံမှာပြိတ္တတွေအများဆုံးပါပဲကန့်ကွက်ကြတာကန့်ကွက်ကြဆိုသူတို့ကလည်းဘာလို့လဲဆိုတော့သူတို့ဘက်ကကြည့်တယ်ဆိုရင်လည်းဟိုဒီစစ်ကောင်စီရဲ့လက်အောက်မှာရှိနေတဲ့အတွက်ကြောင့်မလို့ဟိုနိုင်ငံကိုစားပြုသွားမကန်ခိုင်းနေကြတာဒါပေမဲ့ကျွန်တော်တို့ဘက်ကပြန်ကြည့်မယ်ဆိုရင်လည်းကျွန်တော်တို့ဒီပွဲကြီးကိုမကန်လိုက်ရင်ဟို FIFA နေကဘန်ခံမယ်မှာ2000ဟို2029နေ့ဘန်ခံမယ်အဲ့2029အတွင်းမှာအဲ့9နှစ်တာကာလ6နှစ်တာကာလတော့ပေါ့ဟိုကလေယူစင် FIFA ကျင်းပရဲ့လေယူစင်ပွဲတွေပါတစ်ခုမှဟိုကျွန်တော်ဝင်ရောက်ရှင်းပြမယ်မရှိတော့ရှင်းပြမယ်မရှိတော့ရင်ကျွန်တော်ဘလို့ဖြစ်လာမယ်ဆိုတော့ကျွန်တော်ဒီဘောလုံးလောကရက်တီဘူကမဖြစ်နိုင်တော့လေယူစင်ပွဲမရှိရင်ကျွန်တော်ကလပ်သင်းပွဲတွေလည်းဆိုတာမဖြစ်နိုင်တော့ဘူးပေါ့မရဲ့ဟုတ်ကဲ့ဆိုတော့ကျမတို့ကြားရတာတွေရှိတယ်ပေါ့နော်ဒီကဘာဘလာချစ်စစ်ပွဲမှာတွားခံမှုတွေဒီလေယူစင်ဖင်သားတွေကိုဖိအားပေးတာတွေရှိတယ်အဲ့နောက်ပြီးတော့ဖိအားပေးခံမှုတချို့ရှိလို့လည်းတောက်ကံမှုဆုံးဖြတ်ချတယ်လို့လည်းကြားတယ်ပေါ့ဆိုတော့ဟိုအဲ့လိုအခြေအနေမျိုးရောရှိခဲ့ပါလားရှင်စစ်ကောင်စီကဖိအားပေးတာတို့ပါအဲ့လိုမျိုးတော့မရှိပါဘူးအဲပုံလင်းလင်းပြောအမှန်တမ်းပြောရရင်ကျွန်တော်တို့ဒီမှာတော့ကျွန်တော်တို့စရောက်ကြတဲ့ဆိုတော့နိပြရဲ့ခေါ်တွေ့ရဲ့ဟိုကျွန်တော်တို့နိပြရတဲ့ကျွန်တော်တေချာရှင်းပြရပေါ့ဟိုဘယ်လိုပြောလဲဆိုတော့သူမင်းတို့သူကျွန်တော်နိုင်ငံဖြစ်နေလက်ရှိဖြစ်ပေါ်နေတဲ့အခြေအနေကိုသူနားလည်တယ်ပေါ့နားလည်တဲ့အတွက်ကြောင့်မို့ဟိုကန်ရင်လည်းရတယ်မကန်ရင်မှုဆိုရင်လည်းရတယ်ဒါပေမဲ့ तू ကကန်ရင်တော့အမရဲ့ဟိုအခုအမကျွန်တော်ပြောဆိုပြိတ္တတည်းရဲ့ဟိုအမုံပွားတာပေါ့ထားတော့အဲ့ဒါကိုခံဒါပေမဲ့မကန်ဘူးဆိုရင်လည်းကျွန်တော်ဒီဘက်ကဘောလုံးလောက်ကအတွက်ကဟိုမရက်တည်နိုင်လောက်တော့ဘူးအမရဲ့အဲ့လိုမျိုးဟို PFP ရဲ့ဆိုတော့မရှိကောင်းပါဟုတ်ဆိုတော့ဒီကစားပွဲအကြောင်းလေးဆက်ပြီးတော့မေးချင်တာပေါ့နော်ဟုတ်ကဲ့ပါဟုတ်ပါဒီဘာဘလာချစ်စစ်ပွဲကိုတော့ကန်လဲဆိုတာအာရှကလာမျော်လင့်ချက်ရှိတယ်လို့ဒါနီးပါဟုတ်တယ်လက်ရှိမှာရောဒီအချိန်မီပေါ့ကန်နေရတဲ့အချိန်မီမှာရောအာရှကလာဝင်ခွင့်နဲ့ပတ်သက်ပြီးတော့ဘယ်လောက်မျော်လင့်လို့ရနိုင်လဲအဲဒီပုံမှာလည်းတုံ့ပြန်ပေးပါဦးရှင်ကျွန်တော်တို့ခုချိန်မှာဟိုအမေရိကန်ကစားသမားတွေမပါဘူးဆိုတော့ကြောင့်လည်းမျော်လင့်ချက်ဆိုတာတဲ့ဟိုတက်နိုင်တော့ပေါ့ကိုကစားတဲ့သူကလည်းကစားတဲ့အလျောက်ပေါ့ကိုမှရှိသမျှအားအကုန်ထုတ်ပြီးကစားကြရပါမယ်ဒါပေမဲ့ဟိုအကောင်းဆုံးတော့မျော်လင့်တာပေါ့မယ်ဟိုဖြစ်နိုင်တော့နှစ်ပွဲစလုံးနိုင်ပါမယ်ကျွန်တော်တို့ဟိုအခြေအနေကောင်းပါဦးအဲ့တော့ဟိုအမာဂန်ကစားမကြီးမပါဘူးဆိုတော့လည်းဟိုအခုထည့်ကစားတဲ့သူရတယ်ကိုမှရှိတဲ့အားကိုအကုန်ထုတ်ကစားကြပါမယ်ဟောနှစ်ပွဲစလုံးနိုင်မှာအချက်ပြချစ်သူပေါ့ဟိုဖြစ်တော့ကောင်းပါပေါ့ဟောဆိုတော့ဒီလက်သုံးချောင်းထောင်နဲ့ဒီအာနာရှင်ဆန့်ကျင်ရေလှှရှားမှုတည်ရတာပေါ့နော်အဲ့ဒီကကွင်းထဲမှာလုပ်ခဲ့တဲ့အကြောင်းလည်းဆက်ပြီးခြင်းလေဘလို့ဆုံးဖြတ်ချက်နဲ့ဟို
အဲ့ဒီလန့်ဆန့်ကျင်လှုပ်ရှားမှုကိုလှုပ်ခဲလိုက်တာလှုပ်ခဲဖြစ်သွားတာလေပေါ့နော်ဆိုတော့တော်တချိန်ထဲမှာပဲဟိုတထိုင်နဲ့ဆုံးဖြတ်ပြီးတော့အဲ့ဒီရောက်တော့မှာပဲလှုပ်ဖြစ်သွားတာလားတော့မဟုတ်ကိုငကိုတွေကစိတ်ကူးရှိခဲ့တာလားအဲ့ဒီအကြောင်းလည်းပြန်ပြောပြပေးပါဦးရှင်ငကိုတွေစိတ်ကူးရှိရကျွန်တော်စပြီးတော့ဒီမန်နေဂျာနဲ့ရန်ကုန်ကနေဒီလာကလေးကဟိုတခုခုပေါ့ကိုပါလှုပ်ပေးနိုင်ကိုပါဒီဘောလုံးဒီဇိုင်းနဲ့ပေါ့ကိုပါလှုပ်နိုင်နေပေါ့ကိုစဉ်းစားတယ်ပေါ့စဉ်းစားတော့ကျွန်တော်အခုကအမှန်တမ်းပြောရင်ဒီဥစ္စာကွင်းနဲ့ရောက်မှာဆုံးဖြတ်တာလည်းမဟုတ်ဘူးကျွန်တော်ဟိုအစောကြီးတည်းဆုံးဖြတ်ပြီးသားဆုံးဖြတ်ပြီးသားဖြစ်တဲ့ကြောင့်မလို့ဒီကျွန်တော်လက်သုံးချောင်းအစောကြီးကအစကတော့ဒီတိုင်းပဲဟိုလက်သုံးချောင်းပဲဟိုကဖြစ်မယ်ဆိုပြီးတော့သွားတော့ပေါ့ဒါပေမဲ့နည်းနည်းစဉ်းစားကြည့်လိုက်တော့ငါပါလှုပ်ရင်အဆင်ပြေဦးမယ်ဆိုပြီးစဉ်းစားတဲ့အချိန်မှာဟိုဟိုက we need justice ဆိုတဲ့အဲစာတန်းလေးကိုကျွန်တော်ကားပေါ်မှာပဲကောက်ရေးလိုက်တယ်ပေါ့အဲစဉ်းဆုံးဖြတ်တာတော့ကွင်းနဲ့ရောက်မှာဆုံးဖြတ်တာမဟုတ်အစောကြီးတည်းဆုံးဖြတ်တာဟုတ်ဆိုတော့အဲ့လိုမျိုးပေါ့နော်ဒီလုပ်ဖို့အတွက်ပေါ့တခြားအသင်းသားတွေနဲ့တိုင်ပင်ခဲ့တာရောရှိလားသူတို့သဘောထားတွေရောဘယ်လိုတွေရှိခဲ့ကြလဲဟိုအဲ့ဒါလည်းပြောပြပါမရှင်အဲများသောအားဖြင့်ပွင့်လင်းပြောမယ်ဆိုသူတို့လည်းဆန္ဒရှိကြပါတယ်ဆန္ဒရှိကြပါတယ်ဆိုတော့နောက်ပိတ်ဆုံးပြန်တွေ့တဲ့ချိန်မှာပေါ့ဟိုနောက်မှာပြန်ကြည့်ကြရရှိရပေါ့ဒါပြန်ကြည့်ကြရရှိရဆိုတော့လည်းဟိုဒီချိန်မှာကိုပါလုတ်ပေးနိုင်တယ်လည်းနောက်ရကျွန်တော်အမှန်တမ်းပြောပွင့်လင်းပြောမှဒီဂျပန်နဲ့မြန်မာဆိုတာဂျပန်ပွဲဆိုတာသူဂျပန်တနိုင်ငံမှာမီဒီယာနဲ့အင်အားကောင်းတယ်လေမီဒီယာအင်အားကောင်းတဲ့အတွက်ကြောင့်ဒီပွဲမှာဟိုဒါလုတ်လိုက်ရင်ဟိုလူပိုတိမယ်ဆိုရတဲ့ဟိုမှပွင့်လင်းပြောရင်ဟိုတိစေချင်တော့မှတခြားဟိုနိုင်ငံတွေပါရောတည်ရမလားအဲ့အတွက်ကြောင့်မလို့ဟိုပါပေါ့ဒီဂျပန်နဲ့ပွဲမှာပဲစပြီးတော့ဟိုကလုတ်ဖြစ်တာပေါ့တခြားကစားသမားတွေနဲ့တိုင်ပင်ပြစ်တာဆိုတော့လေတမင်ပြစ်တယ်ပြောအောင်ပါသူတို့ကတော့အဲ့လိုပါမှရေဟိုနောက်ပြန်ကြည့်ကြရရှိလို့ပေါ့ဆိုတော့ပွဲပြီးတဲ့အချိန်မှာပေါ့နော်ဒီကိုယ့်ရဲ့လှုပ်ရှားမှုနဲ့ပတ်သက်ပြီးတော့တခြားအသင်းသားတွေရောသူတို့ဘယ်လိုပြောကြတာရှိလဲဘယ်လိုတုံ့ပြန်ကြတာရှိပါလဲရှင်အဲတုံ့ပြန်မှုကတော့သူတို့ကတော့မထင်ထားဘူးကွာကျွန်တော်ဒီလိုမျိုးလှုပ်လိမ့်မယ်လို့လှုပ်လိမ့်မယ်လို့မထင်တော့ဆိုအေးဟိုတခြားတုံ့ပြန်မှုကတော့မရှိပါဘူးအေးစစ်စစ်ပါဟိုပုံမှန်တိုင်းပါဟောဟုတ်ကဲ့ဆိုတော့ဒီလက်ရှိမှာပေါ့နော်ဒီစန့်ကျင်လှုပ်ရှားမှုလက်သုံးချောင်းကိုထောင်တဲ့အတွက်ဒီမြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ကပေါ့နော်ဟိုဘယ်လိုမျိုးပြောတာရှိလဲနောက်ဒီကိုယ့်ရဲ့ဟိုဒီအသင်းမှာလှုပ်ရှားမှုတွေပေါ့ training စင်တာတွေနောက်ဒီမိပြားနဲ့စကားပြောတာတွေအဲဒီလိုအခြေအနေတွေကတော့ဘယ်လိုအခြေအနေရှိလဲပုံမှန်ပဲလားအဲ့ဒါလည်းသိပြသေးရှင့်အဲလက်ရှိအခြေအနေကတော့ AC ပါပဲကျွန်တော်အဲ့ဒါနဲ့အဲ့ဒါလောက်တန်နဲ့ပတ်သက်ပြီးတော့ဒီကဟိုဆရာတွေနိပြားတွေအတွင်းရေးမှုတွေလည်းကိုပါပေါ့ channel ပွဲကိုပဲအာယုံစိုက်ဖို့ပေါ့ဒါပေမဲ့ဟိုခေါင်းလည်းတော့မထားဘူးပေါ့လောက်တာလောက်ပြီးတော့ပြောမှာဒီအဓိကကျွန်တော်အရေးကြီးတာဒီနှစ်ပွဲအရေးကြီးရောနှစ်ပွဲဝယ်အောင်စိုက်ဖို့ပဲမှာဟုတ်ထိုးခေါ်ကတော့ trainee ကတော့ပုံမှန်တိုင်းပါပဲစဉ်းနေရပါဟုတ်မပေါ်ကိုအဲ့ဒီဒီလက်သုံးချောင်းထောင်တယ်လို့အဲ့ဒီအချိန်လုံးဟိုဆုံးဖြတ်လိုက်တဲ့အချိန်မှာဖြစ်နိုင်တဲ့အကျိုးဆက်တွေပေါ့နော်အဲ့လိုဘာတွေတွေးမိလဲကိုလည်းပြောရင်တော့ဖြစ်နိုင်တဲ့အကျိုးဆက်ဆိုရင်ကျွန်တော်ဒီတကယ်လို့ဒီကလက်သုံးချောင်းထောင်လိုက်တဲ့အချိန်မှာဟိုပြန်ရောက်ရင်ဖမ်းခံရနိုင်တာလို့ပေါ့ကိုအဲ့လိုမျိုးတွေးမိပါဟုတ်အဲ့လိုတွေးမိရတဲ့အတိုင်းဘာကြောင့်လုတ်ဖြစ်အောင်လုတ်ပြီးတော့လုတ်ဖို့ဆုံးဖြတ်တာလေလုတ်လိုက်တာလေပေါ့နော်လုတ်လိုက်တယ်ဆိုတော့ပွင့်လင်းပြောမှာမန်နေဂျာကျွန်တော် February 10ရက်နေ့ကဒီနေ့ဒီတော့ဟိုမြန်မာနိုင်ငံကဒီစစ်အာဏာသိမ်းလိုက်တဲ့အချိန်အစပြီးတော့တချို့ဆိုရင်လည်းကျွန်တော်တို့ CDN လုတ်ခဲ့သူတွေဆိုလည်းဟိုတချို့ဆိုလည်းအိုးအိမ်ပြေးပြီးဆုံးခွာပြီးတော့ CDN လုတ်နေတဲ့လူတွေလည်းအများကြီးပေါ့လူငယ်တွေပါပါတယ်လူတိုင်းကဘယ်လိုပြောလဲဆိုတော့မှကိုရတဲ့အခွင့်အရေးကိုတက်နိုင်တဲ့ဘက်ကအခွင့်အရေးကိုဒီစစ်အာဏာရှင်ဆန့်ကျင်နေကြတာပဲကျွန်တော်လည်းပြည်သူတဲ့တယောက်ဖြစ်တဲ့အတွက်ကြောင့်လို့ဟိုကျွန်တော်ရတဲ့အခွင့်အရေးကိုဒါရတဲ့အခွင့်အရေးကိုရတဲ့အချိန်မှာအသုံးချလိုက်တာပါဒါပါပဲကိုဒီလိုလုပ်တဲ့အချိန်မှာကိုမိသားစုအတွက်ကိုအတွက်တည်းမကပါတော့ကိုမိသားစုရဲ့ဒီလုံခြုံရေးပိုင်းတွေပါဒီစဉ်းစားရတာမျိုးရောရှိခဲ့သေးလားကိုကအမှန်တမ်းပြောရင်ငါဒါလုပ်လိုက်မယ်ဒါလုပ်ပြီးပြန်သွားရင်လည်းဖြစ်ရင်လည်းငါခံမယ်ပေါ့အဲ့လိုမျိုးပဲစဉ်းစားထားတယ်ဒါပေမဲ့ဟိုမိသားစုစိတ်ပူလာတာဆိုလူတိုင်းတော့စိတ်ပူကြတာပဲဒါပေမဲ့ကိုမိသားစုလောက်ကဘယ်အားမှအရေးမကြီးလို့တွေးလိုက်မယ်ဆိုရင်လည်းအခုမြန်မာနိုင်ငံကအခုလက်ရှိဖြစ်ပေါ်နေတဲ့အချိန်မှာကျွန်တော်ဟိုအတက်ပေးလိုက်တဲ့လူတည်သွားတဲ့သူတွေကလက္ခဏာနေတည်သွားမှာမဟုတ်ဘူးလေနော်ကိုမိသားစုလောက်အရေးကြီးရဆိုရင်ဘယ်သူမှလည်းအသက်တည်ခိုင်းမဲ့ဒီလိုမျိုးတွေဖြစ်လာမှာမဟုတ်ဘူးစိတ်ပူလာတော့ပူတော့မှာဟုတ်အဲ့တော့ဟိုရှေ့ဆက်ပြီးတော့လည်းဘလို့ဟိုစဉ်းစားတတ်တယ်ကြည့်တယ်ကိုရှိနေတဲ့အချိန်မှာဘာတွေလုပ်ပေးအောင်လဲဆိုတာမျိုးပေါ့နော်ဟိုအဲ့လိုစဉ်းစားတတ်တယ်ရှိတယ်ပေါ့သူစင်းတော့စဉ်းစားရပါဒါပေမဲ့ကိုယ့်ရဲ့ဟိုအပေါ်မှာရန်ကုန်မှာချန်ခဲ့တဲ့စီနီယာအကိုကြီးတောင်းနေလဲတိုင်ပင်ဖို့ကဆုံးပြတ်ထားတော့ဟိုကိုပါတီထက်ဟိုကဖြစ်ပြီးပါဆက်လုံနိုင်လဲပါဘယ်လိုပြောမလဲကိုတက်နိုင်တဲ့ဘက်ကပေါ်မှာကိုပါလုံနိုင်သေးတယ်ဆိုတော့တွေးတော့စဉ်းတော့စဉ်းစားရပါဒါပေမဲ့ဒီကဟ
ဟိုဖွဲ့ချုပ်ကနည်းနည်းဟိုလူကြီးရဲ့လည်းဟိုမလုပ်ဖို့ပေါ့နောက်ပွဲမလုပ်ဖို့တော့ပြောတော့ပြောထားတယ်ဒါပေမဲ့ဟိုဘောလုံးဒီနောက်ပွဲကိုပဲအာရုံစိုက်ဖို့ဒါပေမဲ့ကျွန်တော်တို့ကလည်းကျွန်တော်လည်းပွင့်လင်းပြန်မယ်ဒီနိုင်ငံရဲ့နိုင်ငံကျွန်တော်ကစားအကစားအကစားတတ်တတ်စီပါပဲဒါပေမဲ့ကိုယ်ကစားကိုယ်ထည့်ကစားမယ်ဆိုလည်းကိုယ်အကောင်းဆုံးကစားမှာပဲလေဆိုတော့လက်ရှိမှာလည်းဟိုတနည်းကဒီကိုယ် line အထဲမှာတော့မပါဘူးပေါ့နော်ဟုတ်ကဲ့ဗျာ line အထဲမှာတော့မပါဘူးဒါပေမဲ့ဟိုကိုဒီလိုမျိုးလောက်လိုက်တဲ့ပုံမှာတော့ fiber အနေနဲ့ဒီအရင်းအမြစ်ကျွတ်တယ်နေပါလေလုံးလို့ရလားဒါမှမဟုတ်အဲ့ဒီအတွက်ကောဘာတွေပြောတာမျိုးတွေရောကြားလဲရှင် fiber ဘက်ကနေပေါ့အဲ့လိုကမကြောက်ဘူးမှာဒီကဆရာတို့လည်းဟိုဒီကအတင်းကတောင်ရှိသူတွေမြေကျွန်တော်ပွဲပဲပြစ်တဲ့နေရာချလာဆိုတော့ဒါပေမဲ့ဟို fiber ကတော့ပြောထားပြီးသားလေးမှဟိုနိုင်ငံရေးနဲ့အကလာမရောချရဘူးဟိုဒီတင်ကြတဲ့ဘာမလုပ်အောင်ဆိုတော့ဟိုရေးယူမှုရှိလာနိုင်လားဆိုတော့ကျွန်တော်လည်းဖွဲ့ပြီးတော့မတည်တယ်မှာရေးယူကောင်းလည်းယူနိုင်တော့ဘောဟုတ်ပွဲပဲနေပါဘောဟုတ်အဲ့တော့ဒီလိုမျိုးပြောကြရလဲရှိတယ်လေကကိုပြည့်ရှင်အောင် KY ထမလဲပါတယ်နိုင်ငံရေးနဲ့အာကစားနဲ့ရောချွေးထွေးလို့မရဘူးလို့လဲဒါပြောကြတာရှိတယ်ဒီပုံမှာတော့ကိုပြည့်ရှင်အောင်ရဲ့သဘောထားကဘယ်လိုရှိပါတယ်လဲရှင်အဲ့လိုကတော့ကျွန်တော်နိုင်ငံရေးနဲ့အာကစားမရောဘူးလို့ကျွန်တော်ထင်တာပဲဘာလို့လဲဆိုတော့ကျွန်တော်ခုဥပဒေပြောင်းမှာဟိုခုအာကစားလုံနေနေလဲကိုဒီဘက်ကနိုင်ငံရေးတက်ခုဘာလုတ်ပြနိုင်နေကိုအခုဥပမာမှာကျွန်တော်ဟိုအာကစားလုံနေနေလဲအခုလက်သုံးချောင်းထားပြီးဆက်ရနာရှင်ဆန့်ကျင်နေနေဆန္ဒကိုဆန္ဒထုတ်ပေါ်တယ်ดาวโหมีเดียเนี่ยติดตัวด้วยจังเลยวะเนาะญาติตัวอาเปียก็ยกเตียมาโห9รอบแล้วเว้ย9รอบแล้วเว้ยน้าเลยเว้ย9รอบแล้วเว้ยน้าเลยเลยสัวแต่โหคืนเอลูวะနိုင်ငံကြီးเนี่ยอาก็ไม่ยอมแชร์อยากอูสุดแล้วหาโหลักขันเนี่ยวะจันเนี่ยอย่างไงนูตลอดๆเนี่ยเล่มขันจ้ะวะโหสะตัวลงอ่ะป่ะเนาะตะคันติดหน้าเลยอ่ะก็ดีโหမျိုးတော့ย่าได้นี่เนี่ยတော့ဒီကိုယ့်ရဲ့โหဒီလူတွေတည့်ရည်ရယ်ဆိုရယ်စိတ်ကိုကြမယ်ဆိုတာမျိုးပေါ့အဲ့လိုမျိုးသဘောထားတော့ကြားခဲ့ရတာမျိုးတွေရောရှိလားရှင့်အဲရှိခဲ့ပါတယ်မာတော်တော်များများရှိအကုန်လုံးဒီမှာရှိကြပါတယ်ဒါပေမဲ့ဟိုဒီရောက်မှအချိန်နေအမျိုးမျိုးကြောင့်ဟောပါအချိန်နေမျိုးမျိုးကြောင့်ဟိုမလုပ်ဖြစ်တာမလုပ်ဖြစ်ကြဟုတ်ဆိုတော့လက်ရှိမှာရောဒီဂျပန်မှာရှိတဲ့မြန်မာတွေရောပုဂ္ဂိဆံဟိုသူတို့ဘယ်လိုပုံစံမျိုးတွေဟိုအားပေးကြတာရှိလဲဘာတွေပြောကြတာရောရှိလဲရှင့်အားပေးရဆိုတာဒီဂျပန်မြန်မာတွေဟိုအကုန်လုံးကဟိုဂျပန်မြန်မာတွေမှလည်းမဟုတ်ပါဘူးဟိုအကုန်လုံးကပါစိတ်ပူကြတာပေါ့စိတ်ပူပြီးတော့အဲ့လိုလာပြီးဆက်တွေ့ကြတယ်မေးမြန်းကြတယ်ပေါ့ဟိုပါပေါ့ဟိုအစင်ရောပြည်ရလားနောက်ကြဟိုဟိုတယ်မှာရှိရလားပါအဲ့လိုစိတ်ပူပြီးတော့မေးကြတာပါအကုန်လုံးတော့ဟုတ်ကဲ့ဆိုတော့နောက်တစ်ခုကကိုကဒီဂိုးကီပါဖြစ်တယ်ပေါ့နော်ဂိုးကီပါဖြစ်တဲ့အခါကျတော့တခြား player တွေလိုမျိုးဒီအချက်ဘယ်လိုပြောမလဲအခွင့်အလမ်းတွေပေါ့နော်ကလပ်အသင်းတခြားကလပ်အသင်းတွေနိုင်ငံခြားကလပ်အသင်းတွေကခေါ်ဖက်ဟိုအခွင့်အလမ်းတွေကကိုနေပါတယ်လို့ပြောလို့ရတယ်ဆိုတော့ကိုယ့်ရဲ့အနာဂတ်နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးလင်းချက်တွေရှိလဲဘာတွေဆက်လုပ်မယ်လို့ဟိုစိတ်ကူးတာမျိုးရောရှိပါလဲရှင့်ဇာတ်မားနဲ့ပတ်သက်ပြီးတော့ဆိုမျိုးလင်းချက်ဆိုတာဘယ်လိုပြောလဲမှာကျွန်တော်ဟိုမန်တိုင်းပြောရင်တော့ကျွန်တော်ဒီရန်တော်ဘုံတင်းမှာငုံငယ်လေးကလေးအငယ်တင်းကလေးအစားကနေနောက်ရကိုယ်ကလည်းမန်နေတာဖြစ်တယ်ဖြစ်တဲ့အတွက်ကြောင့်လို့ကိုစိတ်ကူးအရင်တော့စိတ်ကူးတာတော့ဒီရန်တော်ဘုံတင်းမှာပဲဟိုစမယ်ရန်တော်ဘုံတင်းမှာပဲဟိုကိုကစားနိုင်တဲ့ဒီကိုမကစားနိုင်တော့ပြတင်းမှာမကစားတော့ဆိုတော့အဲ့လိုမျိုးစိတ်ကူးတာဒါပေမဲ့အခုကတော့ဒီဖေဗူလာ1ရက်ကနေစပြီးစစ်အာဏာရှင်တင်လိုက်တဲ့အာဏာတင်မှုဖြစ်ပေါ်ခဲ့တဲ့ကျွန်တော်တို့ဟိုအနာဂတ်တွေအရယ်ဘာမှမသိတော့ဘူးဟိုအနာဂတ်တွေပြောမှဆိုရင်တော့အနာဂတ်တွေလည်းပျောက်ကုန်တော့ပါဟိုကဒီပွဲကြီးတော့မကန်ပြစ်ဘူးလေးစင်ပွဲကြီးလည်းမရှိတော့ဆိုရင်ဒီကလပ်တင်းတွေဆိုတာလည်းရှိတော့မှာမဟုတ်ဘူးအဲ့တော့ကျွန်တော်တို့ဒီအတင်းတိုင်းမှာရှိတဲ့ကစားသမားတွေရဲ့နောက်ကျအတင်းတိုင်းကစားသမားတွေရဲ့နောက်မှာမိခိုးနေတဲ့ဟိုမိသားစုဝင်တွေရောအကုန်လုံးတော့ဟိုဘယ်လိုပြောမလဲဘောလုံးလက်ကပျက်စီးသွားမယ်လို့ကျွန်တော်တို့မြင်နေတာပဲအဲ့ဒီအတွက်ကြောင့်ကျွန်တော်ကဒီချိတ်ဆက်ပြီးတော့ဘာဆက်လုပ်ရမလဲဆိုတာဒီဟိုဒီစီးပွားရေးတစ်ခုခုပေါ့ဝင်နေကြတာကောင်မလေးနဲ့ပဲဟိုစီးပွားရေးတစ်ခုခုပေါ့အဲ့လိုမျိုးပဲလုပ်ဖို့စိတ်ကူးရပါခေါ့